ားလုံးမဲမိလာပါခင်ဗျာကျွန်တော်ရဲ့ဇလန်းပုံမြင်တော်ချင်းဆိုတဲ့ channel ရနေအားလုံးပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇလန်းလေးရတော့အုပ်ကူပိုင်ရှင်တခင်မားလို့အမည်ရပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်နာမည်အာကာလူခေါ်ပါတယ်ဗျာဒါဆိုရင်တော့ကျွန်တော်ရဲ့ဇလန်းလေးကိုစတင်လိုက်အောင်ခင်ဗျာဥခုနေမရတော့သူ့ဝတ်ထားတဲ့အင်ဂျီကိုသဘောကျတာနဲ့ပတ်ပြီးတော့ကြည့်ရှုနေပါတယ်အဒီအိမ်လေးကတော့တောင်ပေါ်မြို့တမြို့မှာရှိပြီးတော့မြို့စုံတောင်ပေါ်မှာတစ်လုံးနဲ့ထီထီကြီးတည်ရှိနေပါတယ်။ချင်အားလည်းအတော်ကျဝင်ပြီးတော့ခြုံနှများညရိုင်းများနဲ့တော်ထားယူနေပါတယ်။သူ့လိုအေးအေးဆေးဆေးနေရင်တော့သူ့ဒီအဖိုးကတော့အဒီအိမ်ကိုဈေးပေါ်ပေါ်နဲ့ရတာအလွန်တန်တယ်လို့ထင်မိပါတယ်။အင်းကတော့ရဲတိုက်တစ်ခုနဲ့တူပြီးတော့အတော်ပင်ခံခံပါတယ်။ဘေးကလူတွေပြောတဲ့စကားများတော့ဒီလေမကောင်းချောင်းဝိုင်းဝန်းပြောဆိုကြပါတယ်။ဒါပေမဲ့ဒီမကောင်းကြောင်းသူလုံးဝစိတ်ဝင်စားပါဘူးအချိန်မီမရှိရဲ့တရေ6တဲဆိုတဲ့အကြောင်းသူခေါင်းထဲကိုထည့်မထားပါဘူးလက်တွေကတိတ်ထက်ပူပြီးတေချာတယ်လို့သူကယူဆထားပါတယ်ဒါတိဥစုတန်တရာရှင့်နေတဲ့ဒီနေ့မှာတော့သူ့လူသမားများကိုခေါ်ပြီးခြံစားရှင်းပါတယ်ခြံရှင်းနဲ့ခြံနှောင်းတနေရာမှာတော့အုပ်ဥလုံးတွေ့လိုက်ရပါတယ်အရင်အုပ်ကူပေါ်မှာတော့နန်းစင်ကျင်အသက်25နှစ်လို့စာတန်းလေးထူထားပါတယ်အဓိကလူသမားများလေးဦးလေးဒီကူကိုဘာလို့ပြရမလဲဗျအေးချန်ပြီးအောင်အရင်ရှင်းပြီးမှဒီကူကိစ္စရှင်းကြတာပေါ့ဒီကူကိုအားလုံးပြီးမှဖြုံမဲကွာဒီကလူများတော့အပတ်ဝန်းကျင်နဲ့ကင်းကွာဝင်ရပါတယ်ချန်လေးကိုလည်းလူသေးအောင်လာညှုပ်ထားတယ်ဆိုပြီးတော့သူတွေးလိုက်မိပါတယ်တချန်လုံးရှင်းပြီးတဲ့အခါမှာတော့ချန်ကတော့သူထင်တာနဲ့ပူချင်နေရဲ့လို့ခံစားမိလိုက်ပါတယ်ခြံပြီးတော့အိမ်တွင်ပိုင်းရှင်းလင်းနေရတဲ့တတော်နဲ့လက်ဆမတတ်နိုင်ပေနဲ့ခြံထက်ကကိုကိစ္စလေးမေ့ရနေပါတယ်။ဒီလိုနဲ့အိမ်ကိုစိတ်ကြိုက်ပြင်ဆင်ပြီးတော့သူ့တပည့်ညောင်နေတူအိမ်ပေါ်မှာအနားယူနေပါတယ်။သူ့ရဲ့မိသားစုတွေကတော့လူရသီလိုအချိန်မှလာနားယူများဖြစ်ပါတယ်။သူကဒီယူဈေးပေါ်တော့ရောက်ပြီးစေးနားယူရန်ဆိုပြီးတော့ဝယ်ထားခြင်းဖြစ်ပါတယ်။တညမှာတော့လာတာတဲ့ညတညမှာသူအိမ်မပြောတာကြောင့်ခြံထဲကိုဘာရံမှုပဲရုတ်တရက်ကြည့်နေတော့မှပဲခြံထောက်ကအုပ်ကိုပြီးမှတော့မိကလေးတယောက်ရက်နေတာအသေးချာတွေ့လိုက်ရပါတယ်ဒါနဲ့ပဲသူ့အမြင်များမှားသလားလို့မျက်လုံးကိုသေချာပူကြည့်မိပါတယ်ဒါပေမဲ့သူ့အမြင်မမှားပါဘူးမိကလေးတယောက်ကတော့တကယ်ပဲအုပ်ကိုမိပြီးတော့ရက်နေပါတယ်မိကလေးဆိုရတဲ့ကြံနာတော့ဘာမှတတဲကွက်ကွက်မမြင်ရပါဘူးဒါနဲ့ပဲခြံထဲကိုဆင်းပြီးတော့ကြည့်တော့ဘာမှမရှိပါဘူးအုပ်ကိုပဲပျက်ရှာတော့လေဘာမှမမြင်ရပါဘူးအဲ့ဒီနေ့ညမှာတော့သူထူးခြားတဲ့အိမ်မက်ကိုမြင်မရပါဘူးအိမ်မက်ထဲမှာတော့အုတ်ကူဘေးမှာမိကလေးတယောက်ကမတည့်ရနေပါတယ်အဲ့ဒီမိကလေးရဲ့ညနာကတော့ခက်တဲ့မှာကြောနေပြီမြင်ချောတာကတော့ပြောင်းမသွားပါဘူးဘုံဝစ်စားလည်းနည်းနည်းရှေ့ဆန်နေလားနန်းဆန်နေလားတော့မပြောတတ်ပြီမြင်တက်ဖို့ကြည့်မယ်လို့တော့ခံမှန်းရပါတယ်သူမကတော့ဥခုနေမျိုးမချေတဲ့သူနဲ့ခက်စင်းစင်းကြီးနေရမှာသူမရဲ့ကြည့်ချောချမ်းစရာကောင်းလာဘူးဥခုနမရတော့ခံစားလိုက်ရပါတယ်အဲဒီအချိန်မှာပဲဥခုနမရတော့အိမ်မက်ကလန်တို့တာပြီးကြော်ထဲမှာစိတ်တင်းတိမ်ဖြစ်နေပါတယ်နောက်တနေ့မှာတော့သူလဲနမကောင်းကျင်တို့ဖြစ်နေရကြောင်းအင်ရှိခမ်းမကပလက်ကလေးတိုင်းပေါ်မှီရင်နေပဲခဏအိပ်ပျော်သွားပါတယ်အဲဒီအချိန်မှာတော့အရှိတကားကစေထားရမှာဝုန်းကနေပွတ်ထွက်သွားပြီးသူ့အိမ်မက်ထဲမှာရှိတဲ့ဥခုဘေးမှာတွေ့ရတဲ့မိန်းကလေးကတော့အိမ်ထဲကိုပိုင်ဆိုးပိုင်နေနဲ့ဝင်လာပါတယ်ပြောလေအပေါ်တဲ့ကိုခြေတော်ဆောင်ပြီးတော့တက်ရွေသွားပါတယ်အဲ့ဒီခါမှာတော့သူလေမင်းကလေးဘယ်သွားလို့လဲလို့သူမေးလိုက်ပါတယ်ဒါပေမဲ့မင်းကလေးကတော့သူ့ကိုအရေးတော်တစ်ချက်မလုပ်သွားပါဘူးဒါနဲ့သူလေအဲ့နေရာမှာအိမ်မက်လူတကယ်လူနဲ့ထင်းထင်းရှားရှားကြီးမြင်ပြီးတော့လန်နူရီလာပါတယ်သူစိတ်ထဲမှာတကယ်ပင်ဖြစ်နေတယ်လို့ထင်ပြီးတော့သူ့တပည့်ညောင်ကိုခေါ်ပြီးတော့မေးလိုက်ပါတယ်ဟိအောင်တွေငါအိမ်ဒီတော့အိမ်ထဲကိုမိန်းကလေးတယောက်ဝင်လာသေးလားဟာဆရာလေးကြံ့ကြံ့ဖန်ဖန်ဆရာကြီးဆရာအိမ်ပြီးမှလူဟောရှိရလားဗျသူတို့ပြောတာလည်းဟုတ်နေပါလိမ့်သူ့ရင်ကတော့တလုံးလေးပဲတည်တည်တန့်တန့်ကြီးဖြစ်နေတာဖြစ်ပါတယ်နောက်ရက်ဒီမှာတော့သူ့တပည့်ညောင်လည်းသူ့ဟာမုံရဲပုံစံနဲ့စကားလာပြောပါတယ်အဲ့ဒါကတော့ဆရာကျွန်တော်တို့ခြံထဲကအုတ်ကူနာမှာမိန်းကလေးတယောက်ကိုတွေ့တွေ့နေရတယ်ညာဘက်ကျွန်တော်တို့ခန်းကားလေးလေးမတိုက်ပဲနဲ့ပွင့်လိုက်ပေးလိုက်ဖြစ်နေတယ်ဗျအဲ့ဒါကိုအုတ်ကူနေမြတ်ပတ်သက်နေလားမသိဘူး။အေးကွာ။နောက်နေ့မှဖြူဖြစ်တာပေါ့ကွာ။
ငါတယောက်လုံးရှိပါတယ်ကြောက်မနေနဲ့သူလည်းစကားကိုလွယ်လွယ်ပြောလိုက်ပြီးမယ်အုတ်ကူပြူရန်သူ့ရဲ့စိတ်ထဲမှာတော့လေးလံနေမိပါတယ်နောက်တနေ့မှာတော့သူတို့အုတ်ကူပြူရန်လုပ်ငန်းကိုစားလိုက်ပါတယ်အုတ်ကူကတော့ဘလို့ဖြူဖြူအရာမယွင်းပါဘူးသူတို့ကတော့ပင်မန်းထားတဲ့ပုံပြီးကြောက်စိတ်ကပုံများလာပါတယ်ဒါနဲ့ပဲအဲ့ဒီနေ့မှာနားလိုက်ကြပါတယ်ညာဘက်ရောက်တော့သူတို့ဘက်နှစ်ယောက်အိတ်တွေခန္ဓာကလေးလေးမတိုင်ပင်နေဝုန်းကနေပွင့်သွားပါတယ်အိတ်တွေသူတို့ဘက်ညာရဲ့ကျွန်တော်ရည်ရဲတမျှအေးဆက်တဲ့လက်နဲ့ကင်ဆွဲပြီးဂရင်ပေါ်ကနေဆွဲချလိုက်ပါတယ်အဲ့ဒီခါမှာတော့အိတ်ငယ်သူမျောလေးလန်နူးလာပြီးအလန်တရားမျက်လုံးဖွင့်ကြည့်လိုက်တဲ့ခါမှာတော့သူ့ရဲ့ရှင်မသူ့ရဲ့တရေရဲ့နဲ့မိမတယောက်ကရက်တာဦးလှမ်းမြင်လိုက်ရပါတယ်ဒါနဲ့ပဲကြကြပါအောင်တရေမားဆိုပြီးတော့ကြဲကြီးអော်လိုက်ပါတယ်သူ့ဘက်မျောអော်တဲ့ကြောင့်သူလည်းလန်နူးလာပြီးသူ့ရဲ့ခင်းကိုရောက်သွားပါတယ်ဟေးဘာဖြစ်တာလဲကွာကြောက်စရာကြီးစရာတရမကအခန်းထဲဝင်လာတယ်။ဟာမင်းတို့ကလေယောက်ျားမှုတွေတိုင်းပဲလာကွာငါခန့်လိုက်ဥက္ကုနမင်းခန့်ရောက်တော့သူတို့ဘက်ညောင်လေးကျမ်းမြပုံမှာအိတ်ကြပါတယ်။သူတို့အိပ်ပြီးတိတ်မကြသေးပါဘူး။သူတို့ရဲ့နားထဲမှာတော့ခြောက်ကက်ကက်အတန်ကြီးတစ်ခုကြားလိုက်ရပါတယ်။အလားကတော့ငါ့ကူမဖြစ်နဲ့ဒီရင်ကထွက်သွားကြလို့အဲ့လိုတန်ကြီးကြားလိုက်ရတဲ့ခါမှာတော့သူတို့လည်းတုတ်လို့သွားကြပါတယ်။အဲ့ဒါနဲ့ဥက္ကုနမင်းလေးသူ့တစ်ဘက်ကြီးရှင်ဟန်လုတ်တဲ့ပုံစံနဲ့ဟေးဘဒူလဲကွာဒါငါ့ရင်ဖြစ်သွားပြီဒီရင်ပိုင်ရှင်ကငါပဲဖြစ်ရမယ်ဘဒူမှငါတို့အမေပေးလို့မရဘူးကွာလို့လှမ်းအောင်ပြောလိုက်ပါတယ်သူတကားဆုံးလာနဲ့အိမ်ထဲမှာဝုန်းနိုင်ကျဲတဲ့များကိုကြားရပါတယ်လေကားပေါ်ကပြင်းပြင်းတက်လိုက်ဆင်းလိုက်နဲ့ခြေတံတွေကိုလည်းအဆက်မပြတ်ကြားနေရပါတယ်ခေါင်းမူးမှလည်းအုံးနဲ့ဆိုပြီးတော့ပြုတ်ကျတဲ့တံကိုကြားလိုက်တာကြောင့်သူတို့တွေရင်တုံသွားပါတယ်အတန်ကြီးကတော့အိမ်ထဲမှာမျိုးစုံလာပါတယ်သူတို့ပဲညောင်လဲမေးစရာမရှိအောင်တုံနေကြပါတယ်။သူလည်းနည်းနည်းတော့လန့်နေပါပြီ။အဲဒီအချိန်မှာပဲသူတို့အခန်းထဲကိုတော့နည်းနည်းချက်ကနေတခုခုအောက်ကိုပြုတ်ကျလာသလိုဟုံးဆိုကြီးတန်ကိုကြားလိုက်ရပါတယ်။အိမ်တော်ငင်းငယ်တုံသွားတယ်လို့ထင်လိုက်မိပါတယ်။သူတို့သုံးယောက်သားထပ်ကုန်မိအောင်လန်သွားပြီးတော့ပြုတ်ကျလာတဲ့ရာကိုကြည့်လိုက်တဲ့အခါမှာတော့ကျွတ်တည်တဲ့ကောင်ဖြစ်နေပါတယ်။ကျွတ်ကတော့အသေးလေးဖြစ်ပြီးအိမ်တော်သွားလောက်စရာမရှိပါဘူး။သူတို့ရဲ့စိတ်ထဲမှာတော့ဒါသူတွေကိုတေးမကစင်ကုန်နေပြီလို့ထင်လိုက်မိပါတယ်။နောက်နေ့ဒီမှာတော့သူ့တပည့်များအုတ်ကူဆက်မဖြူရတာကြောင့်ရထားလိုက်ရပါတယ်။သူတို့ဒီလိုဆက်နေရဖြစ်တော့ပါဘူး။ဒါနဲ့ပဲပယောကဆရာတက်ကိုပြင်ပြီးတော့တေးမကိုမောင်းတို့ပြီးအုတ်ကူဆက်ဖြူရန်စဉ်းစားလိုက်ပါတယ်။သူ့တပည့်နှစ်ယောက်ကတော့အထုတ်တပင်ပြင်းနဲ့ပြန်မဲဆိုပြီးတော့တာစုညာမှုမနှဲကိုတားထားရပါတယ်။သူတို့အားလုံးကတော့မင်းကလေးဟာခြံထဲကအိမ်ပေါ်ကိုကူတန်းကူလာလုံးများမြင်တွေ့နေကြရပါတယ်။တညမှာတော့သူတို့ဆရာသမီးများမြို့ထဲကထက်လန်းဆရာကိုတွားရှာကြပါတယ်။မူချုံမှအိမ်ပြန်လာကြပါတယ်။သူတို့ခြံကားပေါ်ရောက်တော့သူတို့ဘက်တယောက်ကကြောက်ရွံ့တရားနဲ့ဆရာဟိုဝန်တာပေါ်မှာမိမတယောက်ရက်နေရင်ခုန်ချမဲ့ပုံမျိုးပဲဗျ။သူတို့အားလုံးကတော့အံ့ဩထိတ်လန့်စာနဲ့ကြည့်တော့အဲ့ဒီမိမကတော့ဇောက်ထိုးကြီးခုန်ချလိုက်ပါတယ်။ဒါနဲ့သူတို့အုပ်စုလည်းအပြေးလွှားနေရန်နာအောက်ကိုတွားကြည့်လိုက်တော့ဘာမှမမြင်ရပါဘူး။အဲ့ဒီခါမှာတော့တက်တိရဲ့တပည့်ကျော်များကဆရာကျွန်တော်တို့ကတော့သူတေကိုဒီပဲစစ်တိုက်ရတာအခုတော့တရေကြောက်တယ်ဗျရုံချီမရှိတဲ့ဥခုနေမင်းလေးတရေကိုပြေးလို့ရစေကူပြီးတော့အိမ်ထဲကိုဝင်ပြီးခက်ကြဲကြဲဝေါ်လိုက်ပါတယ်ဒီမှာရှိရင်မချွတ်မလွတ်သေးတဲ့မိကလေးငါတို့ကလည်းမနှောက်ယှက်နဲ့မင်းကိုလည်းငါတို့ကမနှောက်ယှက်ဘူးဒီဘွားကနေကောင်းအောင်မောင်ရောက်ဘွားရောက်ငါတို့ကူညီပေးပါမယ်ကွာထူးဆန်းပါလေအဲ့ဒီညမှာတော့ဘာချောက်လန့်တယ်အမှမကြားပါဘူးနောက်တနေ့ညမှာတော့ဥခုနေမင်းထူးဆန်းတဲ့အိမ်မက်ကိုမပြတ်ပါနဲ့အိမ်မက်ထဲမှာတော့တရုတ်ရှင်ကြည်နေရသူဖြစ်ပြီးခြံဝန်းကြီးထဲမှာတော့မင်္ဂလာပွဲတစ်ပွဲကျင်းပနေရဟုသူကရည်ကြည်နေလို့ခံစားနေရပါတယ်အဲ့ဒီမင်္ဂလာဆောင်ကသတို့သားကတော့အသက်ခန့်ကြီးကြီးနဲ့ရုပ်ကလည်းအယံဆိုပြီးသတို့သမီးလေးကတော့အလွန်မင်းချောမောလှပနေပါတယ်သူတည်ကြရကြည့်လိုက်တော့အဲ့ဒီအမျိုးသမီးလေးကအုတ်ကူပြရမင်္ဂလာဖြစ်နေပါတယ်မင်္ဂလာဆောင်တော့စီကား၍နေရင်မှကောင်လေးတယောက်ဝင်လာပြီးတနက်တလက်ကိုကြိုက်ထားပါတယ်။ပြီးတော့လဲမင်္ဂလာပွဲကိုလာရေးဖြစ်ပါတယ်။အဲဒီခါမှာတော့လူအများကရုံးသုံးကားနဲ့ဖက်ပြေးသွားကြပါတယ်။ဒရိုသမီးလေးကတော့အဲ့ဒီကောင်လေးစီပြေးသွားပါတယ်။အဲဒီခါမှာဒရိုသားလုပ်သူနဲ့အပေါင်းပြမဝိုင်းဆွေးရင်းရုံးရင်းဆန်ကဲဖြစ်နေချိန်မှာတော့ရဲတွေရောက်လာပြီးအဲ့ဒီကောင်လေးကိုဖမ်းသွားပါတယ်။အဲဒီခါဒရိုသမီးလေးကောင်လေးနောက်ကိုတင်ပြပြီးတော့ဆွဲထားတာကြောင့်သူတို့ကတော့ကောင်မလေးကိုဖမ်းပြီးအင်ကြီးပေါ်ကခန်းထဲမှာ
တော့ခက်ထားလိုက်ပါတယ်။ကောင်မလေးကတော့သူ့ကိုထမင်းလာပို့ချိန်မှာတော့အခန်းထဲကထွက်ပြေးပြီးရန်နာမခုန်ချပြီးတော့အဆုံးစီရင်သွားပါတယ်။သူ့ရင်ထဲလက်ကြတည်ဆုံနေတဲ့ကောင်မလေးလောင်းတော့ခြေနောက်မှာအုပ်ကူလိုပြီးတော့ဂူရွလိုက်ကြပါတယ်။သူ့ရင်မှတ်ကလန်လို့လာတော့ကောင်မလေးတွေစင်မကောင်းဖြစ်မိနေပါတယ်။သူမှလည်းတမင်းနှစ်ယောက်ရှိရတဲ့ကိုရင်းစာမိပါတယ်။ကောင်မလေးကိုချစ်သွားအောင်လှုပ်ပေးမယ်လို့စိတ်ကူးပြီးတော့မူလထလန်းစရာအစီအစဉ်ဝင်ဖြတ်လိုက်ပြီးတော့အစီအစဉ်တစ်ကိုရွေးဆဲပါတယ်။အဲဒီညမှာတော့သူ့နောက်ထပ်အိမ်မက်တစ်ခုထပ်ရွေ့မြင်မှတ်ပါတယ်။အိမ်မက်ထဲမှာကောင်မလေးရဲ့လက်ထဲမှာတော့စားအိတ်လိုစားလန်းထိုးထားတဲ့အသေးပုံလက်စုပ်ကိုလည်းတွင်အောင်အထင်ရှားနေလိုက်ရပါတယ်။ဒါနဲ့သူလည်းနောက်ရက်ဒီမှာတော့ဓမ္မဆရာများကိုပြင်ပိတ်ပြီးတော့အုတ်ကူကိုရွေးပပြီးအုတ်ကူကိုစားတင်ဖြိုသွားတော့တယ်။အဲဒီခါမှာတော့အုတ်ကူကဖြိုလို့ရသွားပြီးဆွေးမြင့်နေတဲ့အယူကြောင့်များကြမှာတော့အသေးပုံလက်စုပ်ကလေးတွင်အောင်ကောက်လိုက်ပါတယ်။အဲဒီလက်စုပ်လေးကိုကောက်ယူပြီးတော့ဖျားအောင်အတွက်လှူဒန်းလိုက်ပါတယ်။အယူကြောင့်များကောက်ပြီးပြရတဲ့အထိမိရှို့ပေးလိုက်ပါတယ်။ဖုန်ကြီးများပြင်ပြီးဆုံးကက်ကုတူယူပြီးတော့လေအမြတ်တန်းကြီးပေးဝေလိုက်ပါတယ်။အဲဒီနောက်မှာတော့ကောင်မလေးရဲ့ချက်တာလှန်လာပြီးသူတို့အိမ်မှာမတွေ့ရတော့ပါဘူး။ကောင်မလေးကတော့ဘဝကူးသွားပြီလို့သူတို့ကထင်နေပါတယ်။နောက်ဘဝမှာချစ်တဲ့တပ်သူနဲ့ဆုံတွေ့ခွင့်ရပါစေလို့သူကဆုတောင်းပေးလိုက်မိပါတော့တယ်။ဟုတ်ကဲ့ကျွန်တော်ရဲ့ဇလန်လေးကတော့ဒီမှာရင်ပြီးဆုံးသွားပါခင်ဗျ။အားလုံးကျေးဇူးတင်ပါတယ်။